တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်တနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Terminator 0ရဲ့ Episode 3 ထိပဲဖြစ်ပါတယ်ညဘက်မှာ Terminator နဲ့ရေထဲကတက်လာပြီးစိုးဆိုင်တဲ့ကလူချင်းတွေကိုဝင်ယူလိုက်ကနကုန်းတစ်ခုမှာလက်နက်တီကိုလှုပ်ရင်းနဲ့ပုံမှန်ရုံးဝန်တန်းတယောက်လိုဝစားလိုက်တယ်အဲနောက်မှာတော့ Malcolm ရှိရဲ့နေရာကိုသွားပြီးမဲ့အထက်ကိုဝင်ဖို့ခက်ခဲနေကအထက်မှာလည်းလုံခြုံရေးတွေအများကြီးချထားလို့ထွက်သွားလိုက်ရတယ်အဲကနေ Malcolm ရဲ့အိမ်ကိုဖောက်ဝင်လိုက်က Malcolm မှာသတိမီးနဲ့ရှီမန်တီသွားတော့သူတို့ကိုစကန်လုပ်ဖို့အတွက်စီစဉ်လိုက်တယ်ပြီးတော့ခုန်တဲ့ခုကိုတွေ့တော့အဲ့ဒီဆေးကိုဟပ်ပြီးထင်းချုပ်ဖို့လုပ်တယ်တစ်ဖက်မှာတော့အဲကိုတို့လည်းမယ်ကွင်းသားသမီးတွေကိုလိုက်ရှာနေပြီးအဲကိုရဲ့တန်ရာတွေကသွေးထွက်လွန်နေလို့မြောက်ဆေးခန်းထဲမှာပဲမီဆာကီကခုပေးလိုက်ရတယ်အဲကိုကတော့မီဆာကီကိုတန်ရာဝင်နေပြီးမယ်ကွင်းက AI နဲ့ကဘာကြီးကိုကယ်တင်နိုင်မယ်လို့ထင်နေတဲ့အကြောင်းနဲ့ကလေးတွေကိုအမြန်ရှာမယ့်အကြောင်းပြောပြတယ်အဲကိုလည်းသူမလက်နက်တွေလိုချောင်းနဲ့ Terminator ကိုလွယ်လွယ်နဲ့တီးလို့ရမှာမဟုတ်လို့အကုန်လုံးလက်သွားနိုင်ကြောင်းပြောပြတယ်မီဆာကီကတော့အရင်ကဖျက်တစ်ခုကိုပဲပြလိုက်ပြီးလူတွေကတယောက်နဲ့တယောက်တန်ရာဝင်နေကြလို့ကဘာကြီးကပြောင်းလဲသွားပြီးဖြစ်တယ်လို့ပြောပြတယ်အဲ့ကိုလေအဲ့တပ်ပူဆိုးတာတွေကလာနေပြီဖြစ်လို့ကလေးတွေကိုရှာမယ်လို့ပြန်ပြောပြတယ်။ပြီးတော့ဆေးတချို့ကိုယူလိုက်တယ်။မယ်ကွန်ကတော့မနဲ့ဖြန့်ကြိုက်ကဘာကြီးကလစ်တော့မယ်လို့ပြောတော့ခူခူရိုလည်းအဲ့ဘေးကနေရှင်သန်သူတွေအများကြီးရှိမှမို့လို့စိတ်မပူဘူးပြောတယ်။မယ်ကွန်ထင်တယ်လို့ဖြစ်လာရင်လည်းတမိုင်းဝင်သွားမှာပါလို့ပြောတော့သူ့ကိုအနာကအိမ်မက်တွေကအမြဲတမ်း၆လန့်နေပြီးလူသားတွေအများကြီးဂီကုံလို့ယောဂါတွေပါပြန့်နှံ့လာကြောင်းနဲ့ရှင်သန်ဘိုးပါရန်ခတ်ခဲလာမှဖြစ်တယ်လို့ရှင်းပြလိုက်တယ်။အဲ့ကနေလူသားတွေဟာဂုံတိခါပါမရှိကုန်တော့လို့သူတို့ရဲ့အဆိုးဆုံးပုံစံတွေကိုပြောင်းလဲသွားမှာမို့လို့အကုန်တစ်လက်မှဖြစ်ပြီးအဲ့ဒါကကတ်ဆုတစ်မျိုးပဲလို့ပြန်ပြောပြတယ်မနက်ဖြန်ကလူသားတွေတမိုင်းသစ်ဖြစ်လာမှာမဟုတ်ဘူးမနက်ဖြန်ပြီးရင်ငါတို့လောက်ပဲရှင်ကြံတော့မှာငါတိတာကိုနုံမတိပါဘူးဟာရှင်တိတာတွေအကုန်လုံးကိုကျမတို့ကိုမပြောပြသေးဘူးလားမယ်ကွန်ငါပြောပြလိုက်ရင်မင်းတို့ကငါ့ကိုပလေသွားမှာဆိုလို့ပေါ့ဟာမင်းရဲ့ရှင်တန်လူစိတ်ကလွဲရင်လူသားတွေကဘာလို့ခက်နေခံရတဲ့နာလဲလူသားတွေကကဘာကြီးအတွက်ဘာကောင်းတာတွေလုပ်ပေးခဲ့လဲပြောပြပါဦးငါတို့လုပ်ခဲ့တဲ့မြားကကောင်းတာမရှိဘူးဆိုတာကလွဲပြီးငါဘာမှမပြောနိုင်ဘူးငါတို့ကမကောင်းတဲ့တရားဝါတွေပဲဒါပေမဲ့ငါတို့ပြောင်းလဲနိုင်တယ်ဆိုတာကိုမင်းကိုပြသနိုင်ရင်ရောအဲ့လို့ဆိုရင်ရောငါတို့ကိုကယ်တင်ပေးမှလားတစ်ဖက်မှာတော့ကန်နာကဆေးကိုပြင်ဆင်လိုက်တော့ပြန်ကောင်းသွားပြီးရေကာတို့ခုနဲခုကိုပြန်တွေ့တော့ Terminator ရဲ့ထင်းချွတ်တာကိုခံလိုက်ရတယ်ရေကာလည်းခုနဲခုရဲ့နောက်ကိုလိုက်ရင်းနဲ့ Terminator ရှေ့နေအောင်ရသွားခဲ့တယ်တယောက်တည်းဖာတွေလုံနေတာလဲသမီးလေးဦးလေးနဲ့လိုက်ခဲ့လေဆော်လေးကထွက်ပြေးတော့အနောက်ကနေလိုက်ဖမ်းရတယ်ရီကာကိုသူ့ရဲ့အကူတွေကလိုက်ရှာနေပြီးအဲ့မှာ Terminator နဲ့တိုးပြန်တယ်ရီကာလည်းတီးလိုက်ပြီးမှဘာမှမဖြစ်ပဲနဲ့အဲ့ကိုတီးမှပဲထိတော့တယ်မိပွင့်အောင်မှတီးလိုက်ပြီးကလေးတွေပြေးလို့ရအောင်လို့အဲ့ကိုကအောင်လွှဲပေးလိုက်ကမီဆာကီကခုတ်သွားခဲ့တယ် Terminator ပြန်ပြစ်တော့ရှောင်နေရပြီးကျုံနေတော့ချက်ကျွေးခံလိုက်ရကကလေးတွေရဲ့နှက်ကိုလိုက်တယ်ကန်နာကခေါပေါက်သွားလို့ထမ်းပြေးနေရပြီးအဲ့ကိုလည်းဒါအပိခန့်နဲ့ကိုဝင်လိုက်ကမိတွေကုန်လုံးကိုဖွင့်ချလိုက်တယ်အဲ့မှာ Terminator လည်းမိလာပြီး Rika လည်းချော်လဲသွားခဲ့ပြီးမယ်ဆက်လီကားကိုရက်လိုက်လို့ Terminator လည်းရက်လိုက်ရတယ်အဲ့မှာ Echo ကတနက်နဲ့ပြစ်လိုက်ပြီး Misaki တို့ကိုပြေးခိုင်းတယ်အဲ့နောက်မှာတော့ Terminator နဲ့ဂျုံကချုပ်ပြီးတော့ဓာတ်လီကားထဲကိုတွန်းချလိုက်တယ်ပြီးတော့ကားကိုခိုးဖို့လုပ်နေတော့ရဲနဲ့ဂျုံတို့တီးပြလိုက်ရသေးတယ်ပြီးတော့ရဲကားနဲ့ထိုးဖို့လုပ်တော့ Terminator နဲ့ထပ်တိုးပြီးမယ်ဘောင်ပြီးသွားနိုင်ခဲ့တယ် Terminator လည်းအဲ့မှာရဲနဲ့ပွေနဲ့တိုးလို့သူ့ရဲ့ပုံစံနဲ့အနောက်ကနေလိုက်တယ်အဆုံးတစ်ချို့ပြေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲချုပ်တင်ရှိပါတယ်